Hi, 亲爱的 BB Family 米达叔，阿龙妹，明个拉娘家嘛，姑娘，今朝也 Big Boss Reaction Channel 里边来就是来玩，姑娘。OK， 今天 October 啦，三月里的伢把的天高呢，今朝第三批玩了，姑娘，今朝第三批现在的天呢呀咯。哎呀，是啊，今朝打了我些。嗯。哎，都都开了，今朝我弄的。啊，今朝我三百五。对面啊，东南门的来着。是的，大英木过来乌溪路呢，说的，大白头说的，包谷，包的，大英木，独步木一大白头说的，包谷的，阿里包谷。我嘞，啊，对了，没有，现在没有，说嘞，哎，你话嘞，米少一亩变多少了，没地。对嘛，就不叫妈妈跑，你那地钱对吧？表在老嘞，没跑，没盘龙，反正表什么表呗，拉在拉个表什么表就那。在这在地面说，是看在地面说叫表有嘛在地嘞。比如话，以前地面我嘞，你弄过来嘞，你弄过不了的，把皮。哎，那米少少点嘞，把啥？那么新鲜的，实在说来要搞过业务的就说嘞，讲啥？你用招生嘛，不行，办公嘛没。喏，啊，那那些钱多的，你是公司过，把啥比的，还是要哪样的事的？哎，阿些人家呢，人家皮下没得羊毛，喏，阿皮呢个，皮阿那得一张卡，皮肉皮肤本来我施工时也都得他皮，那些呢，他得呢嘞，他罗汉牛骨，人家罗阿皮的，龙王那看的，叫我们修出来汉牛骨嘞 ，NUC 皮肉牛 ，NUC 肉牛，啥的皮，哎呀，猪皮的皮嘞，喏，这边大家都偏不牛阿爸嘞。哦，你们偏，你偏这种奶嘞，说俺说嘞，羊公肚里呢，羊公牛的吧，馒头里的吧，牛皮肉的吧，腊肉的吧，喏，老干肉的吧。喏，我本来不如话肉的吧，前边呢阿卡地的肉的吧，喏，哎，一看边呢话石堆肉。我忙着不地道，啥子哎呀，一般，俺都晓得你呀嘛。OK， 今朝普通话五种，六月都先得听高差不多的啥来不咯？普通话五种得听这部歌咯，字够没有嘛？一台到你的，一只只都别看看下比咯，你要是撇多的，是不是得听高没撇白呢？那得听这部歌咯，不过古呢，那甭管有嘛，也都潘西看呀，是的，得听没撇白呢。哎咯，也得调不调，没去看呀，你他妈是吧嘞？那得听高这部歌咯，不安稳呢。他刚先搞破六九一四干股 ，RPG 边别看不，是打到我们对手比较水到内来的。他刚先搞的破股，满水木都来呀，是的，得听没撇白呢。给到来一的破的呀咯，他刚先搞的破股，全部没了标的，大没有呢。他妈全部拿我这种追呀呗呢。哎咯，他妈 RPG 呢别看了不呢，啥子别多来暴露，只是呢所以呢，肯定也得那个嘛多计较呢。OK， 那这第二部歌咯，大明年第三嘛，德刚新龙中一来的十代歌，打开看一下，是不是特别不白呢？给德刚新配的，都配都配，查看一下呗，喏。那这德林刚的部歌咯，毛病里头小代都没别看目，亚细那五百五十大车五对双臂 ，K A W 毛的雷音鼓咯 ，T K 表示说的特别不白呢。你们那马来就拿听 K 不白呢，但买的嘛，对双呢哈里亚嘛，低价得了白呢，也亚细那五呢十大车五百五的都低价白呢。Okay, now some drink only the book are raw. Sign down type with my trappy lumiani though. Champ pet, zomitoni, two torsetu, Kamaya, Titiko, Taimu, Bumuji, Tapayan Ton, Uru Chowni, Pika Panziyama, they so do have Lamiashi Tavis, the dream of Pibino, and a Manega tea, Bumuji, Tapayton, Lumio Dorello, the dream of Popia Hive, not the dream of Popia, Damele, the Lumio Dora Mobene, the Chownama, or not.ဒီဆုံးနေတာကိုဒီနေ့မှပြန်ပြီးတော့တွေးရှိရတာဖြစ်ပါတယ်เนาะအဲ့တော့ဒီသတင်းနဲ့ပတ်သက်ပြီးမနေ့ကခေတ္တကဒီဘုံမူကြီးလွတ်မြောက်သွားတယ်လို့လည်းပြောရောကျောင်းမင်းကဘယ်လိုမျိုးပြောင်းလဲပြောင်းစားတွေပြောထားလဲဆိုတော့ကျွန်တော်တစ်ချက်တော့သွားကြည့်အောင်เนาะသူမနေ့ကပြောထားတဲ့ဗီဒီယိုဖိုင်လေးပေါ့လင်းအားကြီးအစောအိတ်ချိန်မှာခရဲကအဲ့ဟိုတယ်ဘောကစသားရောက်နေဆရာရှင်းပြောတယ်ကြောက်သွေးတောင်ဘုတ်ကိုရောက်သွားပြီးပြီတဲ့တိုက်တာမဟုတ်အဲ့လိုမျိုးပြောင်းလဲပြောင်းစားလုပ်တော့เนาะပြောချင်တာ KIA နဲ့တိုက်နေတာမဟုတ် KIA ဘီနဲ့တိုက်နေတာမဟုတ်ပဲမနေ့စောအိတ်လင်းအားကြီးမှာအဲ့စသားရောက်20ကျော်ကဟိုကြောက်သွေးတောင်ကြောက်သွေးတောင်ဘုတ်ကိုပြောင်းသွားပြီးပြီတဲ့ပြောင်းသွားပြီးပြီတဲ့မလင်းစောအိတ်အဲ့ဒါဟုတ်တယ်20သေးတယ်ဆိုပြီးတော့လုပ်ပြန်ရောတဲ့အဲ့တော့သူတို့ဘက်ကလူပြောင်းလေပြောင်းစားရေလုပ်နေမှာနော်ပထမဆုံးသူတို့အရင်ဆုံးဖော်ပြခဲ့တဲ့ဒရိမှာတော့တဲ့စစ်သားအယောက်တက်ရလို့ဟိုတယ်ထဲမှာရှိတယ်လို့ပြောတယ်တဲ့အဲ့တော့ကျန်တဲ့စစ်သားတွေဘယ်ရောက်ကုန်လဲဆိုတော့နောက်တစ်ခုကအဲ့မှာသူတို့ပြောနေတဲ့တယင်းမူတယင်းမူတက်ပိုင်ထွန်းဆိုတဲ့ပုံကွာတဲ့အသေးလည်းမရဘူးအရှင်လည်းမရဘူးဆိုတော့တဲ့သူတို့အထက်မှာရှိပါတယ်တယင်းမူရှိတယ်တယင်းမူကလည်းဦးစီးလုပ်နေတာဆိုတော့တက်ပိုင်ထွန်းဆိုတဲ့ပုံကိုပေါ့လေတယင်းမူဒူဘုံမူတက်ပိုင်ထွန်းဆိုတဲ့ပုံကိုတဲ့အဲ့ဒီပုံကိုโอ้เรอเตยแล้วไม่อยากอศีแล้วไม่อยากอูสรเอาไอ้หลัวอ่ะเนี่ยเมชูยีมูเปลี่ยนตัวละไม่ดีอูเนี่ยเดี๋ยวรอบต่อไปโอเคเนาะตรุบักก็อะไรอยู่ปะเนาะเปียงลิงเปียงซาပြောท่าปะเนาะฉันเทมาเนี่ยคิดติกะเนี่ยตะเมกวินซิมิมาပြောท่าละไม่ดีปะเนาะมะเนี่ยทีเหรอดีซอมเบ้ลงเนี่ยตูต่อเลยเลยပြောได้ดีตะป่ายท้วนซอมบูมูยตะป่ายท้วนซอมปะเนาะหล่มหยอดตัวได้เลยตรุอ่ะตะดิ้นล้วยท่าปะเนาะだแม้ดินี่มาตรุอ่ะพัดมิดีอเตยเปลี่ยนพี่รอบหมิท่าได้สรอกูดีป่มเนี่ยตะกว่า Telegram มาตั้วอยู่มาจิลุยาได้ปะเนาะดีคิดติมาไอ้หลุแลเปลี่ยนแลถုတ်อยู่ปะเนาะตรุบักก็บลาช็ดกวยมาเลยปะเนาะคู่สวยมะนี่อ่ะล้วยหยอดได้เลยเปียวยอจอมมิงก็เปียงลิเปียงซาคู่นี้โลเลญญาเนี่ยผิดไปเนาะเตมูดูบูมูยตะป่ายท้วนสรปุ๊กกูเนี่ยไอ้ปุ๊กกูโหเนี่ยอเตยแลไม่อยากอศีแลไม่อยากอูสรเนี่ยไอ้หลัวอ่ะเนี่ยเมชูยีมูเปลี่ยนตัวละไม่ดีอูเนี่ยสรแล้วรอบต่อไปโหดีอพั่วดิอารมณ์กู
ရှင်းပြရတော့ဒီဘွဲ့တွေအကုန်လုံးဒီအားကြီးကတော့သူတို့သိတာတော့တဲ့ဒါဘောလုံးဘွဲ့တစ်ဘွဲ့မှာလုတ်ဘွဲ့ကစားတယ်ဆိုတော့ကျွန်တော်ကြားမှုလားတဲ့အခုတော့စစ်ဘွဲ့ကပါလုတ်ဘွဲ့ကစားတာကိုကျွန်တော်တို့ကမြင်မှုသွားပြီတဲ့အဲဒါအဲ့နေမီကနေမီမှာခြေဆိုင်နေတဲ့တင်းတော့ဒီတစ်ခေါက်တော့ဒီတင်းတော့နာမည်ကျွန်တော်မပြောတော့ဘူးဘာလို့ဆိုတော့သူပါဘန်ကန်နေရမှာဆိုလို့ပြောမရဘူးခင်ဗျာကဲနော်ဒါခစ်တစ်ကသတင်းလေစားမှုလားမသိဘူးပေါ့နော်ဒါပေမဲ့လည်းသူတို့ရဲ့ပြောင်းလဲပြောင်းစားမှုတွေပေါ်လာပေါ့နော်ဟိုတစ်ခါတော့ကလည်းအားလုံးမှတ်မိမယ်ထင်တယ်ဒီလေရင်မူးကပေါ့နော်လွတ်ပြောက်သွားတယ်လို့လည်းသတင်းထွက်ရောသူကလေမူးရတယ်ပြန်ရောက်လို့ထမင်းတွေပါစာရေးတွေပါချိုးနေပေါ့နော်ဒါလည်းပြောင်းလဲပြောင်းစားပြောရမကြဘူးဟိုမှာဖန်ခံရတဲ့ပြီလို့လည်းတက်လာသူတို့ကအချက်တွေကွဲတာပေါ့နော်အခုလည်းဒီပုံမူးကြီးကပထမလွတ်သွားတယ်ပေါ့နော်အခုတေးတဲ့ဟာပုံနဲ့တကွာပေါ့နော် Telegram မှာခစ်တစ် Telegram မှာချပြထားပါရင်နော်ဒါတက်လာရောသူတို့ကအခုပြောင်းလဲပြောင်းစားဟာတွေအားလုံးအချက်ကွဲသွားပြီဖြစ်ပါရင်နော်အဲ့တော့သူတို့ဘက်ကတော့ဘယ်တော့မှသတင်းမှန်ပြောတဲ့အဖွဲ့ဖို့ဆိုတော့ဒါတော့ဂယူဆိုင်ဆရာလည်းမလို့ပါဘူးနော်ဟုတ်ပြီကျွန်တော်တို့ကြည့်ရမှာကတော့ဒီတောင်ပိုင်းဘုတ်ဆိုရီနဲ့ဒီဘိုးကြီးထက်မြတ်တို့ရဲ့အင်တာဗျူးတဲ့မှာပေါ့နော်တုံပန်းနေပေါ့နော်ရှေ့တန်းမှာဖမ်းမိလာတဲ့စစ်တုံပန်းနေအခုချိန်မှာဆိုရင်သူတို့စိတ်တည်းပြောင်းလဲပြီးတော့ပေါ့နော်အဒီဒီတောင်ပိုင်းတိုင်းမှာရှိတဲ့တော်လိုက်တစ်ဖွဲ့နဲ့အတူတူသသားလေးဖြစ်နေတာကိုတွေ့ရတာဖြစ်ပါတယ်နော်အဲ့တော့သူတို့အင်တာဗျူးလေးတစ်ချက်လောက်နားထောင်ကြည့်အောင်နော်ဟာလေကျွန်တော်ကတေးပြီတေးပြီပေါ့မကူမဲကြီးဖြစ်တဲ့အနေနဲ့ကျွန်တော်တို့ကတနေတယ်လေးလာပိုင်းနေရနေရသူတို့ဖန်ခါတည်းကမဲရဖြင်းစီပြီးတော့သူကသူနေပါပြီနောက်ကနေလိုက်ပို့ပါသူတို့သွားပြေးပြီးတော့လက်နဲ့ကြီးထိတာလေဒီတော့ပြောက်သွားတယ်အဲ့နေတွေကကျွန်တော်ကဘာရောတေးပြီလို့အဲမဲအဲ့လိုတွေးထားတာဒါပေမဲ့သူရောက်လာတယ်မဲထိုက်တော့လည်းရောက်ငါရောက်သွားတယ်မဟုတ်လားငါရောက်သွားတော့ငါပြောတော့လည်းမှနည်းနည်းမျက်နှာတွေပြောက်ပြတ်ငါသွားတော့ကြောက်ပြီးတော့ငုံငုံငါပြောတယ်မဟုတ်ဘူးငါသူတို့ရှင်းပြတယ်လေအမမဖြစ်ဘူးလို့ငါတို့လက်ထဲမှာရောက်လာရင်ငါတို့မေလို့နိုင်တဲ့စီးနေမလို့ဘူးလေဒီတိုင်းမှာသူပြောပြီးတော့အဲ့ဒါနဲ့သူဘာမှအားမငယ်နဲ့ဘာညာမလဲကိုတော့အားပြရသေးတယ်သူကအမကူလူကခြေတော့ပြဖက်ပြတ်နေအဲ့ဒါဟိုကောင်ကကြားရကိုဒေါသထွက်အောင်ဒီကောင်နေကြောင်းကခြေတော့ပြတ်နေဟိုမှာကငါအားမပြေဘဲနဲ့ဒီကောင်လာအားပြရသူအထက်ရကောင်နေကိုဘာပြောလဲသူတို့လည်းအမြင်မှန်ရဘူးဟုတ်တယ်လေကျွန်တော်လည်းဒါပထမတော့ကျွန်တော်ကြောက်တယ်တော့မှစတွေ့ပြီးတော့နောက်ပိုင်းဆိုအခုဆိုရင်ကျွန်တော်မလုပ်တာဒီနောက်ကနေကျွန်တော်တန်းနိုင်တယ်လို့ပန်ဖို့ကျွန်တော်ငါးလနဲ့သုံးနေရှိပါတယ်ဒီဒီဘက်ကတက်ခွက်တွေပေါ်မှာဘယ်ချိန်ကြောက်အမြင်မှန်ရလားဟင်ဘာညာပြီးမှမြင်ရလားအင်းမို့ကျွန်တော်တို့ကအပိတ်ခံရအောင်အပိတ်ခံတာရပါဘာမှတော့သူပြောတဲ့ဟာပဲကျွန်တော်ယုံနေတာဟုတ်လေအရာရှိကကျွန်တော်လေအရာရှိကကျွန်တော်သားလောက်ဝယ်ကြီးအဲသူတို့ခိုင်းတာကိုကျွန်တော်ကလုံးနေအမှန်နေတော့ဒါကျွန်တော်ဆမ်တာဘူးဒက်မြာသုံးနေမှတက်တယ်ကျွန်တော်ဘာဖြစ်လို့လဲဆိုတော့သူတို့ကတက်နေမှာကျွန်တော်တို့ကသဘောမဲ့လေဖုန်းတော့ကျွန်တော်တို့ခေတုံးကဖုန်းမရှိဘူးနော်68ရကျွန်တော်စစ်တပ်ထဲမှာနေခဲ့တာဒါမှမဟုတ်ကျွန်တော်မိသားစု၈ယောက်ရှိတယ်။ကျွန်တော်မွေးထားတဲ့သားသမီးတွေ။ဒါမှမဟုတ်အခုအဲ့ဒီမိသားစုတိုက်လည်းမဆောက်ပေးနိုင်ဘူး။ဒါနဲ့ဘုရားပေးနိုင်ဘူး။ကြည့်ရစစ်တက်ကအားလို့ဒီကျွန်တော်ပြောတာဟုတ်တယ်မလား။လက်ကျွန်တော်တို့ဘယ်လိုပဲပြောပြောပြအဲ့ဒီလောက်ဒီစစ်တက်ရှိတဲ့သဘောကတရားဆိုရင်ဒါအမှန်ကကျတော့ရှိတဲ့နာဆယ်မိသားစုကျွန်တော်တက်ချက်တက်ချက်ဟုတ်ကဲ့တက်ချက်68ရာစုတောင်းမူငါလုံးဟုတ်ပြီဂရေဂျီဘလောက်ရတော့မျိုးသမီးနဲ့အစားတွေမျိုးသမီးရရတော့မတူပါဆယ်လောက်ရတယ်ဗျာ190 98ခုနှစ်ကနေခု2024လာ3လာဖမ်းခံတာ4ပေါ့4 2024လောက်လောက်လောက်ခဲ့တာ120ပဲတန်းတယ်တီးလိုက်တော့တီးလိုက်တော့တီးလေဦးတော်ကျွန်တော်တီးလိုက်တော့ဟာ120ပါလားပတ်စား120ပါလားဟုတ်အဲ့ဒါပဲရတယ်ဟုတ်ကျွန်တော်အဲ့ဒီကတော့မှအလိုလိုနေချင်းတော့ဒီကလာတော့ဆောင်းတော့ခွာလို့ပါလို့ဒီပဲလေးပဲကျွန်တော်ကျိုင်းစိတ်ကြီးကျိုင်းစိတ်ကြီးကျွန်တော်ပါတော့အဲ့ဒါတငယ်ချင်းနဲ့စားပြီးတော့ပြည်တယ်ဘယ်လိုပြည်ရသေးလားတော်ပြန်ကသူနဲ့ဘယ်လိုစားပြည်ရသေးလားသူ့ရဲပေါ့နိုင်ငံရဲပေါ့နဲ့လေးကိကောမှာသွားပြီးတော့ပြတယ်ဆိုင်ပြီးတိုးတာအဲ့ဒါရေဘက်ကြီးကိုတယောက်တယောက်တည်ပြီးတော့ဟိုကတည်ပြီးဆိုတော့ပြည်လည်းနှစ်ဖက်လုံးသိမှာပဲလေသူကလူကလည်းကွက်တိပဲနားသူတို့ဖက်က900လားသူကဖက်900ပဲအဲ့နှစ်ယောက်ပြီးပါလေအဲ့ဒါသူနေပြပြကြတယ်အဲ့ဒါအဲ့ချိန်မှာဖတ်ကြလာရင်အဖုံးဆက်အာသူခိုးတဲ့ဒီမှာငါတို့တဲ့ဥမာရန်သူနဲ့တွေ့ရပါနော်တွေ့ပြည့်လေးလို့ပြည့်လို့မရတော့ဘူးလေဒီမှာဘယ်တယ်ဆိုင်လာတာသူရင်ဘငါရင်ဘတည်ရတော့ဟာအဲ့ဒါဆိုတော့အဲ့ဒါဆိုတော့သူရာစီကိုခေါ်ခိုင်းအငါလည်းလာခဲ့မယ်ဆိုပြီးတော့အဲ့မဲ့မင်းတို့ငါတို့မရောက်ခင်မှာမင်းတို့တင်းနစ်သုံးတိုင်ပြီးခေါ်ပြီးတော့လက်နဲ့တွေကိုကိုစီချကြအဲ့လိုသဘောတူပြီးတော့ပြောလို့ဆိုတော့အဲ့ဒါနဲ့သူတို့တင်းနစ်သုံးခေါ်ပြီးတော့လက်နဲ့ချမှာပေါ့နားမှာပြေးပါပြေးပါရောက်တော့အဲ့ဒါသူလည်းရောက်နေအဲ့ဒါနဲ့အာတိုက်နေတန်းလဲနော်အတန်းနေတာလားတရားနဲ့ယုံကြည်ပဲလေယုံကြည်မှားမှာသူမိတ်ဆက်ကြပါညာအဲ့ဒါချင်းကရန်သူပဲဘာမှဆက်သွယ်မရှိသေးဘူးအကြကဲမင်းတို့လည်းငါတို့မပြေးနိုင်မင်းတို့လည်းညီကောင်ပြန်တက်ငါတို့လည်းဒါဘောကုန်းပြန်တက်ငါကုန်းတည်ရတယ်အလိုမျက်နေချင်းဆိုင်မြင်နေရတယ်ကောလေအဲ့သူကောကုန်းကုန်းပြန်တက်တော့အဲ့ဒီမှာဆက်သွယ်ရယူလာကြတယ်နောက်ပိုင်းစကားပြောတဲ့ငယ်ချင်းမြဲပါညာချအကူလည်းနဲ့တရားချလာဒါပေမဲ့တိတ်မချပါဘူးနည်းနည်းလေးပဲတခွန်းတခွန်းပဲပြောနေသူသဘောပေါက်တာပဲပြန်ဆင်းလိုက်ရည်စရာလားအဲ့ဒါတိုက်နေတန်းနော်အဲ့ဒါလည်းမထင်သေးဘူးအဲ့ဒါတွေ့တာတော့ရည်စဲပေါ့ဗျာဘာလို့အဲ့လိုမျိုးတွေ့တာကောင်းကောင်းတွေ့တာမို့လေဖက်နေဘက်ဖက်နေဆိုင်မြင်တွေ့ကြတာအဲ့ဒီမှာဆက်သွယ်ရင်ကြောက်ရိုက်ကနေစကားပြောတော့ငါ့ကိုဆင်းသွားတယ်
တော့လည်းပဲ3မိနစ်4မိနစ်လောက်ပဲမောင်းရတာ။သူကတကဘာလောက်ထင်တယ်။အတွေးကဘယ်လိုမျိုးချမှန်းလို့ကြာ။ကြောက်ပါလို့5ပါဖမ်းတာလည်းဘယ်လိုလုပ်မလဲပေါ့ဗျာ။ဒါပေမဲ့ငါဟို6ယောက်ရဲ့အတက်ကိုငါတည်းနဲ့ထိုက်ရင်းမယ်ပေါ့။ခေါင်းဆောင်ခေါင်းမောင်းပြီးတော့မှဆင်းသွားတာ။ဆင်းသွားပြီးတော့မှသူ့ရဲ့သဘောတော့လည်းအဲ့ဒီမှာသဘောပေါက်သွားတာနော်။သဘောပေါက်သွားပြီးတော့ကျွန်တော်အချက်ရှိရင်မှလို့ဘယ်တော့မှမဖောက်ဘူး။ဒီနေ့ဒီချိန်ကြီးပဲ။ပြောအတိုင်းလောက်တယ်မဖောက်ဘူး။မပြေချင်တော့ကြည့်နော်ပြေဆိုမပြေဘူးလာတဲ့လာပြေဆိုမပြေဘူးကျွန်တော်တက်ပြေမယ်ဆိုရင်စကန်တက်ပြေမယ်ဆိုကျွန်တော်ပြောပြီးမှတက်ပြေတာအဲ့ဒါငါပြောမင်းကပြေဝရောက်ကြည့်ငါဘယ်တော့မှကြောက်တမ်းတော့ငါအဲ့ဒီလိုမျိုးကစစ်တက်လာတာဘယ်တော့မှကိစ္စမရှိတဲ့အလုံးမလုံးဟဲ့ဟုတ်ပြီကျွန်တော်တို့ blown play ပြောတဲ့အကြောင်းမင်းကတော့အလုံးသိပြီးသားပါเนาะသူသတင်းတွေကကြည့်လိုက်ရင် blown play ပြောတာပါเนาะအခုဆိုလည်းဒီဒါတော်စုံမောင်စုံတဲ့ကိစ္စနဲ့ပတ်သက်ပြီးဘလို့တွေ blown play ပြောထားလဲပါเนาะသူပြောတဲ့အပေါ်မှာဒါဆရာလူမြတ်ကျော်ပြန်ပြီးတော့ပါเนาะဒေးဖိုက်ထားတာပါเนาะဒေးပြောထားတာပြန်ပြီးတော့တွားတွားမှကြည့်ကြည့်လာပါเนาะတက်ကြဘောရအောင်တက်ကြဆန္ဒအောင်လို့မလဲတင်ဆိုတာမျိုးဆိုတော့မှန်တယ်လေစစ်တပ်လိုကောင်မျိုးရဲ့သဘောထားဆန္ဒအောင်ငါတို့ဘာဆောက်ယူဆိုင်တက်ကြဆန္ဒဘာတောင်းဆိုခဲ့လဲလို့ဒီခင်ဗျားတို့အားလုံးငင်းရဲ့တိကျပြီးစာရေးထွက်တာပြီးသားပဲတက်ကရှင်းရှင်းလေးမင်းမတော်မှုပြန်စစ်ပေးပါပြန်စစ်တဲ့အခါမှာလွတ်လပ်တဲ့အဖွဲ့အစည်းတွေဖွဲ့ပါပြီးတော့ရုပ်ကပ်ကော်မရှင်အသစ်ပြန်လဲဖွဲ့စည်းပြီးတော့ပြင်ဆင်ပြီးတော့ပြင်ဆင်ပေးပါစသဖြင့်တော့နောက်အဲ့မဲကိစ္စတွေမတိုင်ခင်လေးမှာမဲကိစ္စတွေစစ်စင်းနေတဲ့ကားတွေမှာတော်တော်ကောင်းဆုံးရဆိုင်ထားပေးပါဒါပဲတောင်းဆိုတာဒါပဲကျွန်တော်ဘာမှမတောင်းဆိုအဲ့စာရင်တရားဝင် official ပြန်လာတော့တဲ့စာရင်ရှိပြီလားကျွန်တော်တို့ညှိလို့မရဘူးလားဗျာပတ်မိုင်းမှာရှိတယ် record ရှိတယ်တစ်ချက်နောက်တစ်ခုကဘာထားပါပဲလဲဆိုတော့အဲ့ဒီမှာဘာထားပါပဲလဲဆိုတော့ဒီလွတ်တော်ရပ်ဖို့ကိစ္စကိုလည်းလွတ်တော်ရပ်ဖို့ကိစ္စကိုလည်းလွတ်တော်ထဲမှာရှိတဲ့ဟိုလွတ်တော်ကိုယ်စားလှယ်20ရာရင်းနဲ့အထက်ကဝိုင်းဝန်းတောင်းဆိုရင်လွတ်တော်ကရက်ကိုရက်ပေးရတာဘူးအဲ့ဒါကို February တနေ့မှာမရရောက်လွတ်တော်ခေါ်မယ်တင်းလို့ဆိုတော့အတင်းအတမကိုတော့ကိုကြိုးစားတဲ့ခါတော့ဟိုးဒီလိုကရွေးချယ်တင်မြောက်တာလည်းလွတ်တော်ကိုယ်စားလှယ်ကလွတ်တော်ခေါ်ဖို့လုပ်တာဘာဖြစ်အဲ့ဒါမင်းတို့စောက်တဲ့နေပါဆိုင်ဘာမှရှင်းရှင်းလေးစစ်တပ်ဆိုတာရောက်ကာကွယ်ရေးဦးစီးချုပ်ဆိုတဲ့ကောင်ကညွန်ထုတ်ဆင်မှာပဲရှိတယ်။ဘာကောင်မှမဟုတ်ဘူး။ဒါပေမဲ့ဗမာပြည်မှာလူသားဝါပြီးတော့အစိုးရအဖွဲ့ကိုပြန်ပြီးနှုတ်လန်ထိုးနေတဲ့ကောင်ကြီး။ဒီလူပဆန်စားပြီးတော့ပြည်သူတင်မြောက်တဲ့အစိုးရအဖွဲ့ကိုနှုတ်လန်ထိုးနေတဲ့ကောင်။အဲရွေးကောက်ပွဲမတမာမှုလုပ်တယ်ဆိုရင်ဟုတ်ကဲ့ထားပါဦး။ရွေးကောက်ပွဲကော်မရှင်ရှေ့မင်းတို့ကဘာဆိုင်ကစစ်တပ်ကောင်။ဘာဆိုင်ကိုအာဏာပိတ်နေတဲ့နှစ်ထောက်။ဟုတ်တယ်။တော်ယူကောင်ကြီးမင်းတို့ပြောလိုက်ရင်စောက်လေတလုံးမိုးတလုံးဘယ်သူမှမပြောဘူးမင်းတို့ပြောတာကို။နောက်ဆုံးပြတ်သားတက်ကော။ဟမ်လုပ်ပါ။ထွက်တော်မှာဥပဒေရှိပြီးသား။ဟမ်ကျတော့ပို့တယ်20ရိုင်းဒါပေမဲ့ February 10ရက်နေ့တက်တော့ကျတော့အတကောင်ခေါ်ဖို့ကြိုးစားတယ်။ဟုတ်ကဲ့အဲ့ဒါကျတော့မလုံးလေဘူးလို့ကောင်းမွန်တာကျတော့ခေါ်တယ်။ဟိုကလွတ်တော်ကိုယ်စားလှယ်တွေက February January လတိုင်းမှာအတကောင်တောင်းဆိုတာ။လွတ်တော်ကိုယ်စားလှယ်20ရိုင်းတော့ကောင်းတောင်းဆိုတာ။ဟိုဒီမဲမတော်ကိစ္စရှင်းဖို့လုပ်ပါဆိုတဲ့အတော့ကလည်းအဲ့ဒါကျတော့လွတ်တော်မခေါ်ပြီးဘူး။ COVID ကြောင့်မခေါ်ဘူး။ February 10ကျတော့ COVID ကမရှိတာကြတယ်။ချက်ချင်းခေါ်ရအောင်။ခေါ်ဖို့ကြိုးစားတော့အဲ့ဒီချိန်မှာတက်ကနောက်ဆုံးတော့မရတဲ့အဆုံးကျတော့နောက်ဆုံးမှာ February 10ရက်မနေ့ဆော်ကြီးလွတ်တော်ကဘာမှမလုပ်ရတဲ့ချိန်မှာဒုံးဆုံးယူလိုက်ပြန်အောင်။ဒါပဲအဲ့တော့ဒါတွေအားလုံးရဲ့ဟို key player တွေဒီမှာပါတဲ့တယောက်ကတော်တော်စောမြင့်မောင်ဖြစ်တယ်။ဒါတည်းလေကျွန်တော်တို့တစ်ချိန်မှာလေကျွန်တော်လဲစာအုပ်လေးတုံးကြီးကောင်းစောင်းပါပြီးစာပြီးရေကောင်းကြီးမှာတစ်ချိန်တစ်ချိန်လို့တော့မရှိဘူး။မင်းတို့အတွက်တစ်ချိန်လို့တော့မရှိဘူး။နော်ကလိန်ကချစ်တွေတနက်ကင်ပြီးတော့တနက်ကင်ပြီးတိုင်းပြည်မှာလူသားဝါတွေနဲ့စစ်တပ်ကအာဏာသိမ်းတာမှန်တယ်လို့ဆို။ဒါကြောင့်မင်းတို့အမေလင်းနေရေးထားတယ်လေ2008ဖွဲ့စည်းပုံအခြေခံဥပဒေရောပြန်ဖတ်ကြည့်လိုက်။နော်ရွေးကောက်ဝယ်ကိစ္စကြံ့ဉာဏ်နဲ့ပတ်သက်ပြီးရွေးကောက်ဝယ်ကော်မရှင်မဟုတ်ရွေးကောက်ပြောင်းစုရွေးကောက်ဝယ်ကော်မရှင်အဆုံးဖြတ်တာအတီဖြစ်တယ်ဆိုတာမင်းတို့စောက်တက်နေပါမင်းတို့အမေလင်းနေရတဲ့အိမ်က2008ထဲမှာအဲ့တိုက်ပါအဲ့2008ကိုချိုးပေါက်တာပဲတို့ရတယ်သူချိုးပေါက်ကြတာဟုတ်တယ်ကိုရေးထားတဲ့စာတော်အမိမတိအမောက်မတိသုံးယူနာပြီနေအဲ့ဒါမြန်မာမင်းတို့ကတိုင်းပြည်ကိုအုပ်ချုပ်ခြင်းတယ်လင်းနေဘာဖြစ်သွားလဲခွဲဖြစ်သွားတယ်တိုင်းပြည်ဘာမှတည်တယ်မင်းတို့ကြောက်ငါပြောရင်အကုတို့များတယ်ဒီတစ်ခါကျရင်တော့ကျွန်တော်ကြားရသိခဲ့ရတယ်ကျွန်တော်မဟုတ်အဲ့ချိန်လည်းမရောက်ဘူးအဲ့ချိန်လည်းမရောက်ဘူးအဲ့ချိန်လည်းမရောက်ဘူးလည်းရှိကျွန်တော်ကြီးလည်းပြည်သူမဟုတ်ဘူးကျွန်တော်လည်းပြည်သူရင်းနေမယ်လို့လေကျွန်တော်ရှိနေတယ်ဒါကြီးစောက်တွေစားတဲ့နေပြည်လူငယ်တော့မှဖတ်ဖို့တင်တယ်ပေါ့နော်ဆိုတော့ဒီလိုအခက်ခဏတဲ့တစ်ယောက်ကအခုအသက်ရွယ်အပြင်80ကျော်လာပြီပေါ့နော်80ဦးမှအဲနေကျွန်တော်80ကဘယ်လောက်လဲသူက82နှစ်လား83နှစ်လားရှိပြီလို့ကျွန်တော်သိရတယ်နော်အသက်ရွယ်အပြင်ဆိုတော့82နှစ်ကျော်83နှစ်မှာပေါ့နော်သူ1029နှစ်ချခံတာပဲအဲ့လိုဖြစ်မယ်အခုသူဒီလိုမျိုးကြမ်းမာရေးဖြစ်လာတဲ့အခါကျတော့ဘယ်လိုကြမ်းမယ်ပေါ့နော်ဒါတိုက်ပြီးမှာဟိုစိတ်မကောင်းကြပါပဲအဲ့တော့တမိုင်းကိုပြန်ပြောမယ်လူတွေခုနတမိုင်းကိုပြန်ပြောမယ်လူတွေတယောက်ပြီးတယောက်ဆုံးမနေတာတွေမကောင်းဘူးကွာနော်ပြီးတော့တမိုင်းကိုသူအမှန်တိုင်းပြောဖို့လေလို့တယ်တမိုင်းကိုအမှန်တိုင်းပြောဖို့လို့လေဆိုတော့နောက်လာမယ့်မျိုးဆက်အနာဂတ်တွေအတွက်အမုန်းတရားတွေမကြည့်အောင်နောက်လာမယ့်အနာဂတ်ကလူငယ်လေးတွေရဲ့ရှင်ထဲမှာအမုန်းတရားတွေနဲ့ကြီးပြင်းလာခြင်းမရှိအောင်လို့ဒီလူတွေကတမိုင်းကိုအမှန်အတိုင်းပြောခဲ့ရမယ်ငါတို့အဲ့တုန်းကဘယ်လိုဆုံးဖြတ်ခဲ့လဲကွာမှားလာမယ်တော့ငါလူတွေငါတူတွေတမိတို့သားတို့မင်းတို့တိုက်သူတွေမင်းတို့ဆုံးဖြတ်ရမယ်အဘလိုအဲ့တုန်းကဘယ်လိုဆုံးဖြတ်ပြီးလဲကွာဆုံးဖြတ်လိုက်ပြီတက်ကဒီလိုပြောတယ်ကွာတို့ကဒီလိုဆုံးဖြတ်လိုက်တယ်ကွာအဲ့မှာဒီလူတွေပြစ်ကုန်တယ်ကွာဆိုမျိုးအမှန်အတိုင်းပြောဖို့လိုတာအမှန်တိုင်းပြောတယ်စစ်တပ်ကတိုင်းရွှေလက်ထက်မှာတော်တော်ဇွန်မောင်ထောင်းနေ20ကျော်တချာမြကြီးနားထောင်ပို့မြကြီးနားထောင်တိအခုလွတ်လာပြီးတော့ပြည်သူလူထုရွေးချယ်တင်မြောက်တဲ့မင်းနဲ့တက်လာတယ်စောက်တက်နဲ့ဘာဆိုင်လဲညမင်းတို့ဖက်ဆက်တက်နဲ့ဘာဆိုင်ဟမ်ဘာလဲဟိုအန်ဒီအစိုးရကရွေးကောက်ပွဲနိုင်သွားလို့ဟိုပြန်မလုပ်ပေးလို့မဲပြန်မကြည့်ပေးလို့စစ်တပ်ကအာဏာသိမ်းတဲ့တော့ချက်မှန်တယ်လို့ပြောတဲ့တော့ချက်အရှိကြီးခံလိုက်
တော့ပါသေးဗျာကျွန်တော်ပြောအဲ့ကုန်တွေပြောကျွန်တော်အမှုလူတွေများတယ်ရေကောက်ဝဲနဲ့စောက်တက်နဲ့စစ်တက်နဲ့ဘာဆိုင်လဲလို့ပြောစမ်းကြုံမျိုးမင်းမက်ဒစီနဲ့အီမင်းတို့ကပြောင်ဟိုဝင်နှန်းအဆင့်လေးတိုင်းဒီမှာဝင်နှန်းလူလူဆန်နဲ့ရေကောက်တင်မြောက်တော့တကောင်တကားမှမရှိဘူးပါစစ်တာဟုတ်ကဲ့တက်မတော်မှာအစိတ်သားပါသေးတယ်ဒီဒီကာကျုပ်ဆိုတဲ့ကောင်ရဲ့သဘောဆန္ဒနဲ့နေလုံးဝင်ကြီးဆိုတဲ့နေဆက်ကြီးရလုံးကြီးဝင်ကြီးယူလာတယ်ကာဝေးပြည်တယ်ယူလာတယ်အမင်းတို့2008လေဘယ်တော့ရှင်းနေလေအဲ့ဒီကိုပြောပြတာလေရေကောက်ဝဲကိစ္စချက်များနဲ့ပတ်သက်ပြီးတော့မိဒီကိစ္စမဟုတ်ဘူးပြည်တော်စုရေကောက်ဝဲကော်မရှင်ရဲ့အဆုံးဖြတ်ကအတိဖြစ်တယ်လို့မင်းတို့လည်းပါဆိုင်စောက်ကြီးစောက်ကြီးတွေလူတွေကိုဘူးလုံးနားမထွက်အောင်ရှောက်ပြောနေတယ်ပျောက်တက်တယ်ပြောမယ်နိုင်ငံရေးနဲ့စစ်တပ်နဲ့ဘာမှမဆိုင်ဘူးစစ်တပ်ကပြည်သူကတနက်ဝယ်ပြီးလာတယ်စားစရာပေးလာတယ်နေစရာပေးလာတယ်လက်ကပေးလာတယ်တိုင်းပြည်ကိုကောက်ဝဲဒီပရံကမင်းတို့စောက်တက်လောက်တာတွေကအကုန်လုံးကတိုင်းပြည်ကိုဒုက္ခပေးတယ်အဲ့ဒါကတိုင်းပြည်လုံးမင်းတို့ကိုမုန်းတယ်ရှင်းလားဒေါက်တာဇော်မင်းမောင်ကိုတိုင်းပြည်လုံးချစ်တယ်ဘလို့ချစ်လေမန္တလေးမှာတော်တော်ဇွန်မိမောင်စာပနာပွဲကိုတစ်ချက်ကြည့်လိုက်တမျိုးလုံးမနေ့ကငါနဲ့နေဝေတိန်တော်နဲ့ပြောသလိုပဲမလာတာတိန်တော်ကအိုက်ထက်စီတယ်ပျော်လို့ဟေ့ကဲနော်ဒါတော့ဆယ်လေးမိကျော်ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ပောက်ကရတွေပြောပြီးဘလောင်းမလဲတွေပြောတဲ့ဂျုံမင်းကိုဒီလိုမျိုးဖဲ့လိုက်တာပေါ့နော်ဒါတကယ်ပဲကောင်းပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့ကြည့်ရမှာကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့စစ်ကောင်စီရဲ့လူတွေထိုင်းမှာရောက်ရှိပြီးတော့ဗောနော်ဒီထိုင်းနဲ့မြန်မာနဲ့ပြည်ပခါဖြစ်အောင်လှုပ်ဆောင်နေတယ်ဆိုတဲ့အကြောင်းရယ်ဒီစစ်ကောင်စီကိုဗောနော်ပြပြတတ်တာဗောနော်စန့်ကြည့်ကြဗောနော်ဒီပြည်သူတွေကိုပြောလိုက်တဲ့စကားလေးဗောနော်ကျွန်တော်ထားမှာဖြစ်ပါတယ်เนาะတကယ်အဲ့ဒီလက်ခံလို့ရရှိတဲ့ငွေကြေးရိတ်ခါတွေကျွန်တော်တို့လေဒီတွင်ကိုပြန်ဖို့အဲ့ဒီအပေါ်မှာအခုဆိုရင်ဒီစစ်ကောင်စီလက်ထောက်ပံ့ပေးထားတဲ့အဖွဲ့အစည်းတချို့ကတော့ထိုင်းမှာလာပြီးတော့ထိုင်းမြန်မာပြည်ပခါဖြစ်အောင်လို့လာပြီးတွေးထိုးလှုံ့ဆော်နေကြတယ်ဒီပေါ်မှာကျွန်တော်တို့နေရထိုင်ရတာလေတော်တော်တတိကြီးထားပြီးနေရတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဒီရေဘေးမှာဆိုလေကျွန်တော်တို့လောက်တာတိုင်းလာနေရပို့ပြီးတော့ခက်ခဲလာပါလေ။နောက်တစ်ခုကကျွန်တော်တို့နိုင်ငံလက်ရှိဆိုအာဏာသိမ်းတာ၄နှစ်ကျော်၅နှစ်လက်ရှိပါပြီ။ကျွန်တော်တို့လက်ရှိမင်းအွန်လိုင်းခေါင်းဆောင်နဲ့စစ်ကောင်စီဒီပြည်သူလက်ခံထားတဲ့အစိုးရတည်းရမဟုတ်ပါဘူး။နော်။သိကြတာပေါ့။ပြည်သူကိုအာဏာသိမ်းပြီးတော့အကြမ်းဖက်နေတဲ့အာဏာသိမ်းအကြမ်းဖက်အဖွဲ့အစည်းကစစ်ကောင်စီပဲဖြစ်ပါလား။အဲ့တော့အာဏာသိမ်းအကြမ်းဖက်အဖွဲ့အစည်းစစ်ကောင်စီကိုထောက်ခံအားပေးတဲ့ဘယ်နိုင်ငံဘယ်လူမျိုးမဆိုကျွန်တော်တို့ကတ်ပတ်ပါဘူး။ပြောနေပြီစခဲ့တာကျွန်တော်တို့စခဲ့တယ်ပြီးမဟုတ်ဘူးဒါကိုနိုင်ငံတကာအတိုင်းဝိုင်းအနေနဲ့သဘောပေါက်ဖို့ပဲလိုအပ်ပါတယ်နော်အဲ့တော့သဘောပေါက်ပဲနဲ့ဒီအာဏာသိမ်းဘက်ကထောက်ပံ့နေမယ်ကာကွယ်နေမယ်အာဏာသိမ်းစစ်ကောင်စီကခိုင်းတဲ့အရာတွေလိုက်လုပ်နေမယ်ဆိုအဲ့ဒီနိုင်ငံဟာမတရားမှုကိုအားပေးတဲ့အာဓမ္မနိုင်ငံပဲအဲ့ဒါကိုသဘောပေါက်ပဲနဲ့ဒီအာဏာသိမ်းစစ်တပ်ဘက်ကနေကာကွယ်နေမယ်ဝင်းရံနေမယ်ဆိုရင်ဒါဟာအာဓမ္မကိုအားပေးတာပဲဟုတ်တယ်ဟိုနိုင်ငံတကာတိဖို့အတွက်ကိုလည်းကျွန်တော်တို့အင်အားစုဒီဘက်ကဒီခေါင်းဆောင်ပိုင်း NGM ဒီMGR ဆက်ပြီးတော့เนาะဒီစက်တင်တိုင်းတဲ့ခေါင်းဆောင်တွေရအစအကုန်လုံးကိုတထန်ထဲထွက်ပြီးတော့ကျွန်တော်နိုင်ငံတကာကိုတုံ့ပြန်မှုအရေးကြီးပါတယ်။အဲ့လိုမှမဲ့ခုအာဆီယံဆိုရင်ဒါရှင်းရှင်းကြွင်စစ်ကောင်စီဘက်တော့ဖက်လိုက်နေတယ်။အဲ့တော့စစ်ကောင်စီကပြည်သူကိုဘယ်လိုတတ်နေလဲဘယ်လိုအာဏာသိမ်းပြီးတဲ့အပြင်ပြည်သူဘယ်လောက်တတ်ထားလဲဒါတွေကိုနိုင်ငံတကာအနေနဲ့လက်မခံနဲ့လက်ခံရမယ့်ပုံစံမျိုးဖြစ်လာအောင်ကျွန်တော်တို့ကကြိုးစားဖို့လိုအပ်တယ်။ဘာဖြစ်လို့လဲကျွန်တော်တို့ကအမှန်တရားအတွက်ကြိုးစားတာเนาะအဲ့တော့လက်ရှိအချိန်ဆိုရင်ဒီစစ်ကောင်စီကိုပါစားပေးတဲ့အာဆီယံနိုင်ငံတွေရှိတယ်။အဲ့ဒီအာဆီယံနိုင်ငံတွေအနေနဲ့ဒီဟာမတရားမှုပေါ့နော်အားပေးနေတာဒီအနာတိတ်အကျံဖက်ပြီးတော့ဒီဘလောက်ကိုစစ်ကောင်စီကတုတ်တင်ထားပြီးလက်ရှိလည်းထပ်တက်နေတယ်ဒီလိုဟာမျိုးကိုခင်ဗျားတို့အားပေးတာဒီလုံးဝလက်ခံစရာအကြောင်းမျိုးဆိုတော့အားမျိုးကိုလည်း NUCD တို့မျိုး NUG တို့မျိုးစတဲ့ပြည်ညာစုဒီအနေနဲ့တော့ပြည့်ပြည့်တတ်တတ်တုတ်ပြန်ဖို့လိုအပ်ပါတယ်။နော်ဒါအရေးကြီးဆုံးအချက်ပဲ။အဲ့တော့ကျွန်တော်တို့ဒီလက်ရှိတဘာဘေးအန္တရာယ်ဖြစ်တယ်။တဘာဘေးအန္တရာယ်မှာနော်ဒီရှိတဲ့အာဏာကိုဆုတ်ပိုင်ထားတယ်ချုပ်ပိုင်ထားပြီးတဲ့အပြင်နိုင်ငံတကာကအကူအညီထောက်ပံ့တဲ့အရာတွေကိုလည်းဘာမှပေးမလုပ်နိုင်ဘူးသူတို့လည်းတကယ်ပဲကြံနေတယ်။အဲ့တော့ NGO ဘက်ကဘာထောက်ပံ့ရလဲဆိုတဲ့စကားမျိုးကိုပြောတယ်။ NGO အနေနဲ့မပြောနဲ့ကျွန်တော်တို့အလို့အဖွဲ့စည်းတွေထောက်ပံ့တာတော့မှထောက်မှမခိုင်းဖက်နဲ့ဖမ်းဆီးပြီးတော့ကျွန်တော်တို့ထောက်ပံ့ပေးတာတွေရှိတယ်။အခုရေလွှတ်တဲ့ data စစ်ကောင်စီစိုးမိုးထားတဲ့ data ဆိုကျွန်တော်တို့လုံးဝထောက်ပံ့လို့မရအောင်ထောက်ပံ့မယ်ဆိုလည်းတဆင့်ခံတဆင့်နဲ့ခိုးပြီးထောက်ပံ့တာမျိုးတွေကျွန်တော်တို့လုပ်ပါတယ်။ဒါတွေကြောင့်နိုင်ငံတကာတွေအားပြဖို့အရေးကြီးတယ်။အဲ့လိုမဟုတ်ဘဲနဲ့အခုလိုမျိုးစစ်ကောင်စီမှာပတ်စံရှိတယ်ပတ်စံရှိတဲ့အတွက်နိုင်ငံကလော်ဘီတွေခါတယ်နိုင်ငံသားအတိုင်းဝန်သူတို့စကားအောင်ထိုးဖောက်တယ်ဒီပေါ်မှာကျွန်တော်တို့ပြည်သူအင်အားဘက်ကလည်းပြည့်ပြည့်တန်တန်ထိုးဖောက်ပြောနိုင်ဖို့လိုအပ်တယ်အဲ့လိုမပြောဘူးဆိုရင်ဒီမတရားမှုကြီးကကြီးဆိုးပြီးတော့ကျွန်တော်တို့ပြည်သူတွေနောက်ထပ်ဆက်ပြီးစစ်ကြောအောင်မှာတတ်တက်လုံးဘယ်တော့မှလွတ်မှာမဟုတ်ဘူးနော်အဲ့တော့ဟိုကျွန်တော်တို့တွေလှုပ်တဲ့လှုပ်ထိုက်ကြတော့ပြည်သူတွေလှုပ်ကောင်ပဲနောက်တစ်ခုကပြည်ပရောက်နေတဲ့ညီကောင်မောင်မတ်အနေနဲ့တခုပြောချင်တာကအကြောက်တရားတွေမကြီးကြပါနဲ့ကျွန်တော်တို့ဒီပွဲမှာလှုပ်နိုင်တာကျွန်တော်တို့ပြည်ပရောက်နေပဲလှုပ်နိုင်တာဟုတ်ကဲ့ရှိတဲ့လူတွေဘာမှလုပ်လို့မရဘူးလက်နက်ကင်ပြီးတိုက်တာလွယ်လို့ပြည်သူရဲ့လူတွေဘာမှလုပ်လို့မရတော့အဲ့ဒီအတွက်ဒီအမှန်တရားရရှိဖို့အတွက်ကျွန်တော်တို့ဒီပတ်မှာရှိတဲ့လူတွေတတိမိုးကြပါရဲရင်ပေးကြပါအရှိကဥဆောင်တဲ့လူရှိလို့ကျင်အဲ့ဥဆောင်တဲ့လူအနောက်ကနေနော်ဝင်းရံပေးကြပါကိုကဥဆောင်နိုင်တယ်ဆိုရင်ဥဆောင်တဲ့လူတွေများများထွက်ပေါ်လာပါလက်ရှိလိုအပ်တာတော့ခေါင်းဆောင်လူပေါ့ဗျာန
တော့လက်ရှိဒီမှာမှာရှိတဲ့လူတွေထဲမှာကျွန်တော်ခေါင်းဆောင်အင်အားနည်းနေပါတယ်။အဲဒီမှာဆိုလည်းဒီလိုပဲလုံနိုင်တဲ့ခေါင်းဆောင်တွေများများထွက်ပေါ်လာဖို့အရေးကြီးပါတယ်။ဒါပေမဲ့စေတနာဖြောက်ဖို့လို့အရေးကြီးတာပေါ့။အဲဒီနည်းပြည်သူတော်ကိုတကယ်စေတနာဖြူစင်ဖို့တော့လိုအပ်တယ်။ဒါဆိုလို့ချင်းကျွန်တော်တို့အင်အားတွေပိုကောင်းဆိုတဲ့ခေါင်းဆောင်ပေါ့။အင်အားလျော့ဝိုင်းနေတာသွားပြီးတော့ကိုယ်နဲ့မဆိုင်ဘူးနေလိုက်မယ်ဆိုရင်တော့လက်ရှိစစ်ကောင်စီကအထိုင်းမှာရောက်နေနိုင်ငံတကာရောက်နေတဲ့လူတွေတော်မှစစ်မှုပြန်ထမ်းလို့ရအောင်လုပ်ဖို့ဖြစ်နေတယ်။ဒါကိုလက်ခံကြတာ။လက်မခံဘူးဆိုရင်ကြောက်နေလို့မရဘူး။ကျွန်တော်တို့ဒီပမှာသူတို့ဘာမှလာရည်ကြီးလို့မရတယ်ဦးဒီအချိန်မှာအေးဒါပေမဲ့သူတို့လက်ထက်အာနာရဝါပြီးသိဆိုရင်တော့ဒီပမပြောနဲ့ငါးကပါပေါ်တက်ပြီးတော့လွတ်မှာမဟုတ်တော့အဲ့တော့ဒီအချိန်သူတို့အာနာမတက်ရောက်သေးတဲ့အချိန်မှာကျွန်တော်တို့တက်တိတွေဝေးပြီးတော့အထူးထူးရုံးကြမယ်ဆိုရင်ကျွန်တော်တို့ကြောက်ရောက်နေတဲ့စစ်ဘေးကနေကျင်းပြီးလွတ်ပါလေနော်ကဲညီမကြောက်နေတဲ့သူတဘာဖေးကြောက်နေတဲ့သူဒီအားလုံးစစ်ဘေးကြောက်နေတဲ့သူဒီအားလုံးအမြန်ဆုံးလွတ်မြောက်ဖို့အတွက်ကျွန်တော်တို့ဒီနိုင်တဲ့ဘက်ကဝိုင်းဝန်းကူညီထောက်ပံ့ကြပါလို့အားလုံးပဲတော့ပါနော်ကျေးဇူးကဲဒါတော့ကိုစီရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့ပြောသလိုပဲရမ်းမဲကောင်းပါနော်အခုချိန်မှာတော့တကယ်ပဲအားလုံးရဲ့ဆွတ်ဆွတ်စည်စည်နဲ့လှုပ်ဆောင်နိုင်ဖို့ရမ်းမဲအရေးကြီးတဲ့အချိန်ဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ဆုံးအနေနဲ့နားဆင်ရမှာကတော့ကျွန်တော်တို့ဒီစစ်ကောင်စီကအေးနဲ့ပတ်သက်လာရင်တော်တော်လေးကိုကြောက်ရွံ့တဲ့အနေအထားမှာတွေ့ရပါတယ်နော်အဲ့တော့အားလုံးလည်းသိတယ်ပြီးခဲ့ရပိုင်းတွေ့ရပါနော်ရခိုင်ဒီမျိုးသမီးအစိုးရတယောက်ကိုပေါ့နော်သူတို့မတရားဖမ်းဆီးလိုက်တဲ့တဲ့ရင်အားလုံးလည်းသိပြီးသားဖြစ်ပါတယ်နော်အဲ့သူ့ပထမဆုံးပထမရက်မှာဖမ်းဆီးသွားတယ်နောက်ရက်မှာအဲ့သူ့ရဲ့အိမ်ကိုဝင်ပြီးမှပေါ့နော်ဗန်ဆောင်းတွေတင်းသွားတယ်ပေါ့နော်ဒါသိသွားတဲ့ပြင်ကိုအခုချိန်မှာပြအခုချိန်ဒီပြန်မလို့သိပေါ့နော်အဲ့တော့ဒီသတင်းနဲ့ပတ်သက်ပြီးတော့ကျွန်မမျိုးတို့ဘက်ကဘယ်လိုမျိုးပေါ့နော်ဒီ AA နဲ့ပတ်သက်ပြီးဘယ်လောက်ထိကြောက်ရွံ့နေလဲဆိုတာကိုဖော်ပြထားတဲ့ဗီဒီယိုလေးပေါ့နော်ကျွန်တော်နားထောင်ကြည့်အောင်နော်နေမြေဆက်ဆောင်ရခိုင်တိုင်းသားတွေကြမှာလှုပ်လို့ဖြစ်နေတယ်အဲ့လိုပဲရန်ငိုရဲရန်ကုန်မှာမို့ရန်ကုန်မှာကြီးပြီးရန်ကုန်မှာဖြစ်တဲ့ရခိုင်တိုင်းသားတွေရှိတယ်သူတို့ကြမှာလှုပ်လို့ဖြစ်နေတယ်သတင်းကိုရှိတယ်အဲ့ဒါပါလဲဆိုတော့ရခိုင်အမျိုးသမီးအစိုးရတဲ့အစိုးရခိုင်စုမြတ်ထက်ဆိုတဲ့အမျိုးသမီးရခိုင်မြို့မှာဒေသရှင်မို့သူကရခိုင်မြို့မှာဟိုကကြပြားချင်မှာပေါ့ဗျာနော်ဒါသူကသူကစုမြတ်ထက်ဆိုတဲ့အမျိုးသမီးကိုတဲ့နော်ဟိုကဗာလဲဒီတာမွေမြို့နယ်ထဲမှာရှိတဲ့သူနေတဲ့တာမွေမြို့နယ်ထဲမှာရှိတဲ့သူ့အိမ်မှာလာပြီးတော့ဟိုလွန်ကျွေးတက်ဖို့နေလာဖမ်းသွားတယ်တဲ့အော်တိုက9ရက်ညဖမ်းသွားပါတယ်တဲ့ဆိုတော့ဖမ်းသွားပြီးတဲ့နောက်မှာတော့ရုပ်ပြည့်ဖမ်းခေါ်သွားပြီးဖမ်းသွားပြီးမဲ့လာခေါ်ပြီးဖမ်းသွားပြီးမဲ့အဲသူနဲ့ပတ်သက်တဲ့ချက်လက်သေးချာမသိရတဲ့အတွက်သူ့မိသားစုဝင်နဲ့စိတ်ပူတယ်ဗျာညာဆိုတဲ့သတင်းကိုမီဒီယာတွေကိုပြပမိတယ်ဆိုတဲ့သတင်းပို့ပလိုက်တယ်။ပို့ပလိုက်တော့ပြောမီဒီယာတွေကစပြီး9ရက်နေ့ဒီနေ့9ရက်နေ့ဆိုတာပြီးတော့ကျဲကျဲလောင်ဖော်ပြတယ်ကျွန်တော်မနေ့ရက်တည်းကစပြီးတချို့တွေသတင်းပို့တယ်။9ရက်နေ့ကဖမ်းသွားတယ်။10ရက်နေ့သတင်းချုပ်မှာစတွေ့နေရပြီ။9ရက်နေ့ဒီနေ့ဆိုကျဲကျဲလောင်ထွက်လာပြီရခိုင်နဲ့ဆက်ဆက်တဲ့သတင်းတွေပြပမီဒီယာတွေထွက်လာပြီ။ဆိုတော့စုမြတ်ချက်ဆိုတဲ့အမျိုးသမီးဒီမျိုးသမီးကိုစစ်တပ်ကလူမျိုးတက်ဖို့ကနေဖမ်းသွားတယ်ဆိုတဲ့ကိစ္စကစစ်ဆေးစရာရှိတယ်မေးစရာရှိတယ်ဆိုတဲ့အားဖမ်းသွားတယ်ပြီးရင်နောက်တစ်ခေါက်ခေါ်သွားပြီးတော့လူကိုခေါ်သွားပြီးတော့တိတ်မကြခင်ပါပဲတခါနောက်တစ်ခေါက်ပြန်လာပြီးတော့အဲ့ဒီမျိုးသမီးရဲ့အိမ်ကိုတစ်ခေါက်ပြန်လာပြီးတော့ဘာခေါ်လဲဘန်ဆာအုပ်တွေပဲလာယူသွားတယ်တဲ့နော်အဲ့နော်မုံလဲပိုင်းမှာညနေပိုင်းတော့ထပ်ပြီးတော့ဘန်ဆာအုပ်တွေပဲလာယူသွားတယ်တဲ့လာယူသွားတော့ချင်းပြောရင်တော့ဒါတခုခုတော့ရှိပြီဆိုတဲ့သဘောမျိုးပေါ့အဲ့ဒီမှာတချို့တွေကတော့အားဒါအပြစ်မရှိဘဲနဲ့ရခိုင်မျိုးသမီးတက်ကိုဖမ်းတယ်အာဆိုပြီးပြောကြတယ်ရခိုင်ဆိုတက်ကိုပြောဖမ်းတယ်ပေါ့နောက်တစ်ခုကအပြစ်မရှိဘဲဒီမျိုးသမီးကရခိုင်ရိုးရပိုးတယ်ချီတယ်တွေလို့လုပ်တယ်ပါတိတွေရောင်းနေဆိုင်ဆိုင်ကန်းဖို့ပြီးအေးဆေးနေတယ်ပေါ့ဗျာကောင်းမွန်နေတဲ့မျိုးသမီးဖြစ်တယ်အဲ့ဒါကိုတက်ကလာဖမ်းတယ်ပေါ့ဆိုတော့ကျွန်တော်ကတော့ point လေးပြောရအောင်9ရက်နေရဖမ်းတယ်အခုဒီ10 9ရက်2ရက်ရှိလာပြီတန်တရားဖြစ်เสียအကြောင်းတွေတကယ်တွေ့လာခဲ့ရင်သူအမှုဖမ်းဆီးပြီးတရားစွဲခံရတယ်ထောက်ချက်ခံရတယ်သူ့မှာဘာမှအမှုမရှိဘူးဆိုရင်ပြန်လွတ်လာမှာပဲဒါရိုးရှင်းလို့ပြောတာဘာမှမရှိပြန်လွတ်လာလိမ့်မယ်တခုခုတော့ရှိနေလိမ့်မယ်လို့ကျွန်တော်တို့ကောက်ချက်ချတယ်အကြောင်းမဲ့တော့တော့မဖမ်းဘူးနော်ကမ္ဘာ9ရက်နေ့ခဏလောက်ဒီအတိုင်း9ရက်နေ့တနင်္လာနေ့10ရက်နေ့အင်္ဂါ9ရက်နေ့ပုံလို့ဒီနေ့မလွတ်သေးဘူးပေါ့ဒါမနက်ဖြန်တစ်ပတ်ခါတော့မသိဘူးပေါ့သူ့ကိုမေးမယ်ဟာ24နာရီ48နာရီ82နာရီစောင့်တော့မေးရမှာမေးပြီးတော့မှတင်းချာပြေးပြီးမှပြန်ပြီးတော့သူ့ဘန်ဆာအုပ်ကိုလာပြန်ယူသွားတယ်ဆိုကြရတာဒါကအကြောင်းရင်းရှိပဲအကြောင်းရင်းရှိနေပဲဘန်ဆာအုပ်ကိုဘာလို့ပြန်ယူလဲဒီဘန်ဆာအုပ်ထဲတွေသူငွေလွှဲတဲ့ကိစ္စနောက်တစ်ခါဒီ mobile money ပေါ့ညကောင်ကေပေးဝေးပေးဘာပေးညာပေးပေါ့အပေးတရားတွေသူပတ်စံလွှဲတဲ့ကိစ္စဒါတွေကတန်တရားဖြစ်เสียရှိဖို့ရတယ်ဒါကြောင့်မလို့တို့ညတခွန်ရလာဖန်ခေါ်ပါလေခေါ်သွားပြီးတော့ပွင့်လည်းပြောရအောင်အေးအချက်ဖက်ဖွဲ့ထောက်ပံ့မှုတွေလုပ်သလားအေးကိုထောက်ပံ့မှုတွေလုပ်သလားဒါမှမဟုတ်အေးအချက်ဖက်ဖွဲ့စီကိုဝေးစည်းဆင်းဖို့အတွက်သူ့အေးဘက်ကနေငွေလာစည်းဆင်းဖို့အတွက်သူကဈာကံဖြစ်နေတုံးဆွဲလိုက်တဲ့အမျိုးသမီးလားဆိုတဲ့မျိုးကိုနေရှိတယ်ဒါကျွန်တော်တို့ပြီးခဲ့တယ်လို့မှတ်မိပါဗောခင်ဗျားတို့လေဟိုရခိုင်စားတော့ဆိုင်ချုပ်ဝင်စည်းခံရတယ်ဖန်ခံရတယ်စစ်ဆေးခံရတယ်ဆိုင်နေပိတ်ခံရတယ်အဲ့ဒါတွေကဘာလဲဆိုတော့အေးနဲ့တော့ပတ်တယ်လို့ရခိုင်ဟိုအေးလက်နက်ကိုင်ဖွဲ့တော့ပတ်တယ်လို့ကျွန်တော်လည်းပြောင်းစားလေးရှောက်ပြောင်းလာမှာသူတို့ဘက်ကအေနဲ့ပတ်သက်ပြီးတော်တော်လေးကိုကြောက်ရွံ့နေခိုင်နဲ့ရှမ်းမြောက်ကလူတွေကိုပေါ့နော်ဒီသူတို့ရဲ့အစားတောက်ဆိုင်တွေကစပေါ့နော်အာဒီတပိမောက်ပဲဘာညာဆိုရင်မှသူတို့လူမျိုးကြီးနဲ့ပတ်သက်ပြီးသူတို့လှုပ်ဆောင်တာတွေအများကြီးလဲအလုံးလဲသိပြီးသားဖြစ်ပါရဲ့နော်ဟုတ်ပါသူကောင်းကောင်းဝင်လုပ်ခဲ့ရှာဝေးစားတောက်နေဘယ်သူမှဖမ်းခံဥမာမင်းသားနေတို့ဖမ်းခံလို့လားကျွန်တော်ယူလိမ့်မယ်လားဟိုအစိုးရဟိုအစိုးရရနာမယ်ဖမ်းခံလို့လားမရှိဘူးလေသူတို့အေးစေးပဲဘာလို့သူတို့မပတ်သက်ရင်ဖမ်းခံဘူးနေတို့အေနဲ့ပတ်သက်ကြည့်အေနေတို့လည်းဖမ်းခံပါလားရနာမယ်အေနဲ့ပတ်သက်သူလည်းဖမ်းခံပါလားဒါရှင်းရှင်းလေးပြောတာဒါပေမဲ့တော့ပတ်သက်မိရင်တော့ဖမ်းခံပါပဲရှင်းရှင်းပြောရင်တော့ရခိုင်2021မတိုင်မီကပတ်သက်ရင်ပြဿနာမရှိဘူး။2021နိုင်ငံရေးပြဿနာအခင်းချင်းတွေဖြစ်ပြီးတော့ပတ်သက်ရင်သို့မဟုတ် AA ကိုအကြမ်းဖက်အဖွဲ့စည်းလို့ကြီးညာပြီးတဲ့အချိန်ပတ်လည်တယောက်ချောင်းမှာ AA ကဒီနဲ့ရခိုင်နယ်မြေတွေကိုရခိုင်နယ်မြေတွေလိုက်ပြီးတော့ဟိုတိုက်ခိုက်ပြီးတော့သိမ့်ပိုက်တာတွေလုပ်ပြီးဆိုရင်အဲ့ကာလတွေနဲ့ဆက်ဆက်နေရင်အဲ့ဒါသေးချာပေါ့ဖမ်းခံပါဒါဆိုတာဒါကြောင့်ဒီမျိုးသမီးဖမ်းခံရတာဒီရခိုင် AA နဲ့ပတ်သက်နေတဲ့အဲတန်တရားကြောင့်ဖမ်းခံရဖြစ်နေတယ်။ဘာကြောင့်သူ့ဘန်ဆောက်တွေကသူတိုင်းသွားတယ်ဘန်ဆောက်တွေကသူစစ်လိမ့်မယ်။ဘယ်ရဲ့ transition line ပေါ်ပါလဲဗျာခဏညာလို့မရအောင်
ဘန်ထရက်ဆင်းလိုက်ပေါ်တယ်ပြီးရှင်ကိုပေးမန့်အကောင့်တွေကကေပေးဝေးပေးပေးတစ်ခုကလေးနဲ့ပတ်စံလွှဲလိုက်တဲ့ဖုန်းနံပါတ်ကိုထပ်လိုက်ပေါ်တယ်အဲ့တော့ခင်ဗျားချက်ပြောနေအာဒီမျိုးသမီးဟိုဗာလဲနေအောင်အေဂျင်အေးဆေးတူကသူဆိုင်လေးဖွင့်ပြီးအေးဆေးနေတဲ့မျိုးသမီးပါဘာမှပြမှုပြုလို့လည်းမရှိပါဘူးပြမှုမရှိရင်ပြန်လွတ်လာလိမ့်မယ်ပြမှုရှိရင်တော့နိုင်ငံရေးလုံးမှယူသားတယ်ယူသားမှုအခြေခံတယ်နိုင်ငံရေးလုံးယူသားမှုအခြေခံတယ်အခုသူပြောတာနိုင်ငံရေးလို့ပြောတာနိုင်ငံရေးပေါ့အဲ့တော့ကိုကြုံကြီးကယူသားမှုနိုင်ငံရေးယူသားမှုရှိပါဆိုတော့ကိုကြုံကြီးရဲ့အနေနဲ့သူကနိုင်ငံရေးသမားတွေယူသားစီချင်နေတာဘယ်ရမလဲခင်ဗျားဘယ်လိုလုပ်ရမလဲနိုင်ငံရေးသမားတွေယူသားစီချင်လို့တော့ကိုကြုံကြီးမျှော်မှန်းချက်ကတခြားစီပဲဝေးပဲအဲ့တော့ယူသားမှုမရှိရင်သူ့ပြည်နဲ့သူခံမယ်ဆိုတာမျိုးသူပြောရတယ်အဲ့တော့ရိုးသားမှုရှိသူတွေခံနေရသလားလို့သူပြောသူလားမသိသူရေးမချင်တော့သူ့ရဲ့သကလောကတာသူ့အထိပ္ပယ်နဲ့သူပြောတာရှိမှာပေါ့ကြာကျွန်တော်လည်းမကောက်ချက်ဘူးအမကောက်ချက်မချချင်ဘူးเนาะအဲ့လိုပြောချင်တယ်အဲ့တော့လောလောဆယ်တော့ဗိုလ်ချုပ်ကြီးကိုကျွန်တော်ကြားလာရန်ကုန်မြို့ကတချို့တွေကခင်ဗျဗိုလ်ချုပ်ကြီးကိုတော်တော်လေးချစ်နေကြတယ်လို့ကြားတယ်ဘာလို့လဲဆိုတော့သိလားဗိုလ်ချုပ်ကြီးကိုဖြစ်နိုင်ရင်အိမ်တော်ခေါ်ထားခြင်းနဲ့ဘာလို့လဲဆိုတော့ဟာတယ်သူလိုင်းမီးလင်းနေတယ်မီးလင်းကိုတော့သူလိုင်းမီးလင်းသူလာလို့လားမသိဘူးရန်ကုန်မြို့ကမြို့လင်းနေတာပဲတခါမှလည်းမင်းပြတ်ဘူးတဲ့မီးကတခါတလေမှပဲခဏလောက်ပဲပြတ်တာတဲ့သူ့ရဲ့မြို့မှာအမြင်အောင်ရှိစေချင်တယ်ဆိုပဲအမေအဲ့တော့ဗိုလ်ချုပ်ကြီးကကြားရန်ကုန်မြို့မှာပြီးနေရမှာဖြစ်တယ်အဲ့ဒါမှပဲသူရှိမှပဲမီးလင်းနေဖြစ်တယ်เนาะအဲ့တော့မီးလင်းကိုယ်တော်ကြီးဆိုပြီးတော့သူတွေချက်စလုံးနဲ့ခေါ်ကြတာလေအခုအစိုးရမဟုတ်ဘူးပဲကြာနော်တခါကျရင်သူလာတော့ရန်ကုန်မြို့မီးလင်းနေသူပြန်သွားရင်ရန်ကုန်မြို့ကသူနဲ့တူမီးပါပါသွားတာမျိုးကြီးอ่ะအဲ့လိုဆိုတော့ကျွန်တော်လည်းသူတို့ပြောကမှကျွန်တော်ပြုတ်စီစီနေရန်ကုန်မြို့မှာရောက်နေတော့မီးလင်းကိုယ်တော်ရောက်နေဖြစ်မယ်ဆိုတာသကလုံးကြောအေးဒါလည်းဟုတ်တာပဲဟုတ်တယ်သူလည်းရောက်နေတော့ရန်ကုန်မြို့ပါတယ်မီးမပြတ်ဘူးလေကျွန်တော်ကြားတယ်မီးမပြတ်ဘူးလေဆိုတော့အေးဘောလို့မီးမပြတ်မီးပြတ်တော်တော်နည်းတယ်ဆိုတော့အဲ့ဆိုလည်းရန်ကုန်သူ့အနေနဲ့ရန်ကုန်မြို့တစ်ပတ်မန္တလေးတစ်ပတ်နေပြီးတော့တစ်ပတ်လာရှိုးကိုတစ်ပတ်နော်လောက်ကိုင်ကိုတစ်ပတ်နော်အခုပင်လယ်ဘူးတို့ကတစ်ပတ်ချင်းပြည်နယ်တဲ့လာရှိုးနဲ့လောက်ကိုင်ကိုသူကဟိုတော်တော်သွားခိုင်းစီချင်တယ်ရနော်ဟိုဟာခါတီတိတ်လို့တပတ်နော်အဲ့ရခိုင်ပြည်နယ်ကဟိုစစ်တွေတူပေါ့ပို့နေမောင်းတော်လို့ဘူးတိတောင်စားတဲ့အဲ့နေရာတပတ်အဲ့လိုရှောက်သွားနေရမှာကဲနော်တူပေါ့သူပို့နေပေါ့နော်အဲ့တော့မကြတော့ပါဘူးနော်ဒီမအလာတော့ပြို့ပြုံးတော့မသေးကြပါရဲ့နော်ကဲကြားရတဲ့အတိုင်းပေါ့နော်ကျွန်မမင်းကတော့ဒီရခိုင်မျိုးသမီးတေးတော့တေးတန်ရှင်နေစနေကိစ္စနဲ့ပတ်သက်ပြီးတော့အခုလိုမျိုးပြောင်းလဲပြောင်းစားတွေပြောထားပါပေါ့နော်အဲ့တော့ဘာပြောပြောပါနော်တို့ကအေအေနဲ့ပတ်သက်လာရင်တော့တို့ဘက်ကတော်တော်လေးကိုကြောက်ရွံ့တဲ့အနေအထားရှိပါရဲ့နော်အဲ့တော့လူမျိုးကြီးပဏိပခဘာဆိုင်ပြည်ခါတွေဖန်တီးတာလည်းတို့ပဲဖြစ်ပါရဲ့နော်အဲ့တော့ဘာပြောပြောအခုချိန်မှာတော့တို့ဘလောက်ပဲဖန်တီးပြည်သူတွေကတို့ရဲ့အထာတွေအားလုံးသိနေတဲ့အတွက်ပေါ့နော်ဘာဆိုင်နဲ့ဖန်တီးရင်လည်းဟိုတုန်းကလူမျိုးအုံကြွားတာမျိုးတွေတိတ်မရှိတော့ပေါ့နော်လူမျိုးနဲ့ဖန်တီးရင်လည်းတိတ်ပြီးတော့မရှိတော့တွေ့ရပါရဲ့နော်အဲ့တော့ဒါတော့ဒီစစ်ကောင်စီရဲ့ရုံမာတဲ့ဟာကိုပြည်သူလူထုကတိသွားပြီဆိုတဲ့အနေအထားလေးပဲဖြစ်ပါရယ်နော်။ဟုတ်ကဲ့အခုညပိုင်းတစ်ဖြတ်ဗီဒီယိုလေးကဒီလောက်ပဲဖြစ်ပါရယ်နော်။စာဆုံးကြည့်ပေးသူရောက်စတိုင်ကိုထူပဲကျေးဇူးတင်ပါတယ်ခင်ဗျာ။အားလုံးပဲမိစမင်းအောင်လိုင်းရဲ့စစ်ကပ်ဘေးရေဘေးမုံတိုင်းဘေးဘေးအင်းတွေရဲ့ပေါင်းမပြည်သူအားလုံးလွတ်မြောက်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ။